အကူတို့လုံးလုံးတဲ့အချိန်မှာအကူတို့လူပတ်ဝန်းကျင်အတိုင်းဝိုင်းမှာအလုပ်ထဲမှာတချို့ basis ကိစ္စလေးတွေရှိတယ်လုံးဝ basis အခြေခံအဲ့ဒီအခြေခံလေးတွေကိုတောင်းကိုယ့်ရဲ့ senior ကိုယ့်ရဲ့အလုပ်ရှင်ကိုယ့်ရဲ့အထက်ကလူကအဲ့ဒါပုံစံမကျဘူးလို့လိုက်ပြောနေရတယ်ဆိုရင်ရောအဲ့ဒါတော်တော်ဘာဖြစ်နေလဲတော်တော်ချင်းနေဆိုးနေတာဒါ basis basis က automatically ဘာလို့ရမှာလဲသိရမှာဒီနားမှာလူတွေရှိတယ်ဒီနားစလေးတောက်လို့ရလားမရဘူးမရသူတို့ကစလေးတောက်တတ်ရင်ကိစ္စမရှိဘူးမတောက်တတ်ရင်သူတို့တွေဘာဖြစ်လဲအနောက်ရှက်ဖြစ်တယ်အဲ့ဒါကိုဘာသာကိုလွတ်တဲ့နေရာသွားပြီးပါတော့မလဲတောက်မှာအဲ့ဒါ basis အဲ့ဒါကိုကမင်းဟုတ်ကဲ့တော့တော့ပါလားကွာဒီမဲ့စကားပြောနေစလေး serious ဆိုရယ်နန်လိုက်တာအဲ့ဒါပြောစရာမလိုအဲ့လိုပြောနေရဆိုရင်အဲ့လူတခုခုလွယ်နေပြီအဲ့ဒီ basis လောက်ကိုလူပတ်ဝန်းကျင်အတိုင်းဝိုင်းမှာအလုပ်ထဲမှာပြောနေရတယ်ဆိုရင်အဲ့ဒီလိုအဆင်မပြေဘူးတချို့ basis ကိစ္စလေးတွေအခြေခံကိစ္စလေးတွေ foundation ကိစ္စလေးတွေကိုယ်အသိနဲ့ကိုယ့်ဘာကိုယ်နေပါလုပ်ပါအဲ့ဒါအကောင်ဆုံးပဲ basis တောင်လိုက်ပြောနေရတခြားအရေးကြီးတဲ့ကိစ္စတွေဘယ်လိုလုပ်မလဲအဲ့တော့လူပိုင်ဝင်ခြင်းအတိုင်းဝိုင်းမှာကိုယ့်ရဲ့ environment မှာကိုယ့်ရဲ့အလုပ်ထဲမှာ basis ဆိုတဲ့အရာအကြောင်းအရာလေးတွေကိုပြောစရာမလိုပါစေနဲ့ကိုယ်အသိနဲ့ကိုယ်လုပ်ပါကိုယ်အသိနဲ့ကိုယ်နေပါအဲ့ဒါအခြေခံ